ဟောဟုတ်ကဲ့ဗျာဟာတိုက်ပွဲဖြစ်တာကတော့ကျွန်တော်တို့သွားပြီးတော့တက်ကူပေးတာတော့ဟာ၈ရက်နေနဲ့၉ရက်နေအား၂ရက်တက်တာကျွန်တော်တို့သွားပြီးတော့တက်ကူသွားပေးရတယ်ဗျာအဲ့ဒီမှာကျွန်တော်တို့သွားမပြစ်ကျွန်တော်တို့သွားပြီးတော့မတိုက်ခင်ရင်းနေရအဲ့မှာလဲတိုက်ပွဲဖြစ်နေတာ၃ရက်လောက်ရှိပြီလို့ပြောတယ်ဗျာစေဝေးတွေကအပြန်လာပြစ်ခတ်တာရှိတယ်ဗျာကျွန်တော်တို့နဲ့ဆိုရင်မီတာ၂၀၀အတွင်းလောက်မှာလက်နဲ့ငယ်ရင်အပြန်လာပြစ်ခတ်တာရှိတယ်ဗျာဟိုလက်ရှိမိမိတို့တိုက်ပွဲမနေမိမိတို့ထပ်ပွဲနဲ့ဘေးကမဟာမိတ်တွေဘက်ကတော့အထီးကိုင်းမှုလည်းမရှိဘူးကြာရှုံးမှုလည်းမရှိဘူးဒါမဲ့အဲစားခါတာဗျာတော့အထီးကိုင်းနဲ့ကြာရှုံးမှုကတော့များတယ်ဗျာနီးနေတော့ဗျာပိုတေးရလဲကုန်ပြီဗျာဖွဲချေလောင်းရှင်းနိုင်ခွဲအချိန်လောက်မှာသူတို့သကန်းအခြေကိုကတ်နိုင်တယ်ကတ်နိုင်ပြီပဲတဲ့ကိုဘကလက်နဲ့အင်အားချင်းအားမများတဲ့အတွက်ကြောင့်သကန်းနဲ့ကိုဝင်သိမ်းဖို့မဖြစ်တာနဲ့အဲသကန်းဘေးမှာပဲသူနဲ့အပြန်လာပြစ်ခတ်မှုကတဏီကုံအတိုင်းဓာတ်ကြီးကြာသွားရဲ့ဗျအဲတဏီကုံအတိုင်းဓာတ်ကြီးကြာတဲ့အချိန်မှာလင်းနဲ့သူတို့ဘကနေလာပြီးတော့ပြစ်တာပထမတစ်ချိန်သူတို့လင်းနဲ့လာပြစ်တယ်ပထမတစ်ချိန်လင်းနဲ့လာပြီးတော့ကျွန်တော်တို့ဘကအတန်မပေးဘဲနဲ့ရွာထဲမှာပုတ်နေခဲ့ရတယ်ဗျအဲလင်းပထမတစ်ခါပြန်သွားပြီးပြန်ပြီးတော့ပြစ်ခတ်နေတဲ့အချိန်မှာနောက်ထပ်လင်းသုံးကြီးနဲ့နောက်ထပ်လူရင်းရောချရတဲ့လင်းရောလာပြီးတော့ပြစ်ကူပေးရတော့ကြောင့်မို့ဟိုလည်းဘလို့မှမနေနိုင်တဲ့အဆုံးပြန်ပြီးတော့ဆုတ်ခွာလာခဲ့ရတာပါဗျာပြီးတော့လင်းနဲ့အင်းအားလာပြည့်တဲ့အချိန်မှာသက္ကတဘကမပါဘဲနဲ့ပြူခွေးတွေတိုင်းပဲလို့နမေကန်တို့ထံမှာသိရတယ်ဗျာလင်းဘကလင်းနဲ့လာချသွားတဲ့စစ်ကူတွေကလေပြူခွေးရပြူခွေးကြီးပဲသက္ကတရမပါဘူးလို့နမေကန်တို့ကပြောတယ်ဗျာကိုရနေတော့လင်းမလာတော့ပဲကိုရနေရလက်နဲ့ကြီးနေပဲပြစ်ခတ်တာဒါကိုရနေရတဏီကုံပဲဗျာလက်နဲ့ကြီးနဲ့တဏီကုံကျွန်တော်ထပ်ပြီးတော့ရောက်ခိုင်ကြမှာ၃နာရီဝင်းကျင်လောက်မှာလက်နဲ့ကြီးလက်နဲ့ငယ်နဲ့အပြန်လန်ပြစ်ခတ်မှုထပ်ပြီးတော့ဖြစ်သေးရဲ့ဗျာ